လာတော့တရားချက်ခင်သူတော်ဆင်မြတ်ဓမ္မသဘင်မစခင်မ32ဘုံရဆင်မြတ်လာအနန္တစัจ java လာ၌ရှိကြသောအနန္တသတ္တဝါတွေဘေးရန်ခတ်သိကင်းငြိမ်းကြစေဖို့ဆင်းရဲခတ်သိကင်းငြိမ်းကြစေဖို့နှလုံးစိတ်ဝမ်းအေးချမ်းကြစေဖို့မေတ္တာဓာတ်တွေပို့လို့ကြရအောင်မေတ္တာပို့စာပဲ့ကလေးများဘုန်းကြီးတို့ဆိုပေးတဲ့နောက်ကလိုက်ပြီးတော့တစ်ခေါက်စီညီညွတ်ညွတ်ဆိုလိုက်ကြမိတဲ့ကာမှာသုံးခေါက်စီတစ်ပြိုင်နဲ့ထဲမေတ္တာပို့ရမယ်ကိုယ်စိတ်နှစ်ဖြာကိုယ်စိတ်နှစ်ဖြာဘေးရန်ကွယ်ချမ်းသာကြပါစေမေတ္တာနှလုံးကိုယ်စီသုံးရွှေပြုံးကြပါစေမေတ္တာယံသူဒေါသမုအပူကင်းပါစေမေတ္တာရေစံကိုစီဖြင့်အေးချမ်းကြပါစေခန္တီယံဒေါသမံတွန်းလှန်နိုင်ပါစေခန္ဒီနှလုံးအစင်သုံးရွှေပြုံးကြပါစေဓမေတ္တာစွံကပါလွန်းငြိမ်းချမ်းကြပါစေမေတ္တာနိသာကရလကေသမ္မာဘာတုဒုက္ခံကရောမေတ္တာတိတလရံတိဟိဒုက္ခံတုဘုသိတာပဇာလောကေသတ္တဝါအလီလီခောမိပောလလောကတကဘာတွင်၌မေတ္တာနိသာကရမေတ္တာဣလူဖွေဖြူပဝဲငွေလမင်းကြီးသည်သမ္မာသတ္တဝါတွေအိမြစေဖို့အသရေရှင်ကကောင်းမွန်စွာဒုက္ခကရသူလဲဝန္တာ
ငါလဲရွှေပြုံးနှလုံးစိတ်ဝမ်းလန်းလာရခုချမ်းသာကိုပြုလျက်ဘာတူရန်လဲခင်ဝေပေလဲမခအေးရဘောရှင်မြအတရေထွန်ပပါစေတည်းမေတ္တာတိတလရန်တိဟိမေတ္တာပွေလျက်အေးဒါဆောင်တိအယောင်ဝါတော့ဖြင့်မေတ္တာတိတလရန်တိဟိမေတ္တာပွေလျက်အေးဒါဆောင်တိအယောင်ဝါတော့သည် ဖုတိတံဘုံဘုံလွန်းထုံမွန်းမလာတိတွေ့အကုန်သောမဇ္ဇဂပခိဝေပြည့်ပြည့်၌ဒီနေမြတ်စွာသတ္တဝါတို့သည်ဒုက္ခတုကိုစိတ်အေးကပြီးရန်ကြွား၍ဝမ်းသာတကွချမ်းသာကြပါစေကုန်သတည်း သရတ္တုံရာ82နှစ်တော်တိနသန်၄ရက်ညချန်ကားလာ၈နာရီချိန်ကစလို့မန္တလေးမြို့အောင်မြေသာဇံမြို့နယ်မဟာဇေယဘုံရမဟာဝိသုဒရာယမအရှိတ္တဇဘုမင်္ဂလာဓမ္မဗိမာန်တော်မှာမဟာဝိသုဒရာယမတည့်ရဲ့မဟာနာယက ရွှေကျင်နိကာယရွှေကျင်ကန်းကြီးရဲ့ရတ္တိညုမဟာနာယကဘိုးကောင်ကျောင်းဆရာဘုရားကြီးဗန္ဒတာကောဝိဒသက်တော်96နှစ်သုံးနှစ်သိက္ခာတော်86ဝါမှာဘဝနတ်ကျောင်းပြောင်းသွားသည့်ကိုအကြောင်းပြုလို့အစဉ္ချင်းပါတယ်သေတဂုဓမ္မသဘင်ကိုယခုအခါ မေတ္တာသီသမေတ္တာပဋ္ဌာန်းနဲ့စတင်ဖွင့်လိုက်ပါပြီဓမ္မသဘင်ပွဲသောအခေရောက်ရှိလာကြကုန်သောတရားချစ်ခင်သူတော်စင်ပရိသတ်ဘုံတို့နှင့်တကွ36တပုံအယဆင်မြင့်လာအနန္တဆက်ချဝလာ၌ရှိကြကုန်သောအနန္တသတ္တဝါတွေဘေးရခသိကင်းခြင်းကြပါစေဆေးရခသိကင်းခြင်းကြပါစေနှလုံးစိတ်ဝမ်းအေးချမ်းကြပါစေလို့ မေတ္တာဓာတ်တွေဖြန့်ဝေပြီးတော့ဓမ္မသဘင်ကိုစတင်ဖွင့်လိုက်ပါပြီဓမ္မသဘင်ဖွင့်လိုက်ပြီဆိုတဲ့အချိန်မှာဘုန်းကြီးနိုင်ကအရှင်းနိုင်စကားမင်းနဲ့တည်တည်ဖြစ်ပါဇာတ္တမရဏံဟောတိဇာတောဒုက္ခနိဘုဒ္ဓတိဇာတ္တမရဏံဟောတိ ဇာတိရှိရင်တော့မရဏရှိမှာပဲ။ဘာရှိရင်ဘာရှိ။အကြောင်းအကျိုးခွင်းဆက်ကလေးတွေနော်ဗုဒ္ဓရဲ့ဖီလိုဆော့ဖီကဗုဒ္ဓရဲ့အဘိဓမ္မာကဇာတိဆိုတာကတော့ဖြစ်လို့လဲဘာသာပြန်ရင်ရတာပဲ။ဒါမှမဟုတ်ရင်လည်းပဲ ခန္ဓာ၅ပါးတို့ရဲ့ပေါ်ပေါက်ခြင်းလို့ဘာသာပြန်ရင်လည်းရတာပဲ။ဘာကြောင့်လဲဆိုတော့ဘုန်းကြီးတို့ပရိသတ်ကြီးသိထားတဲ့ဓမ္မစကြာ၃ပါးနော်။ဇာတိပိဒုက္ခဆိုတာဒီပရိသတ်အကုန်လုံးသိတယ်။ဇာတိဆိုတာဘာလဲလို့ပြောတော့မန္တရိပရသူကြီးကပြောလိုက်တယ်။ ဇာတိဆိုတာခန္ဓာနံပါတုဘာဝောဒီလိုပြောတယ် arising of the five aggregate ဇာတိဆိုတာကိုမိခင်ဝါကောင်းတဲ့ကိန်းအောင်တယ်လို့လည်းမဆိုဘူးမိခင်ဝါနဲ့ကထွက်လာတာလို့လည်းမဆိုဘူးဆိုဘုကပရမတ္ထဓမ္မကိုပြည့်ပြည့်အောင်ဆိုတယ်မာသတိပဋ္ဌာန်မှာဘုရားက ခန္ဓာနံပါတုဘာဝဘုန်းကြီးတို့ပရိသတ်ကြီးသံဝေကတရားပွဲလာတဲ့အခါဒီလိုစလုံးနေရအောင်ယူသွားပရိဝဒနာပိုင်ရင်လည်းပရိစိတ်လို့ရတာပေါ့ဗျာနော်ဒါမှမဝိပဿနာကပရိစိတ်တဲ့အလုံးမဟုတ်ဆိုတာတော့သိတာပရိစိတ်တာကသမထအလုံးခန္ဓာတို့ဤဖြစ်ခြင်း ပြောဘာတွေဖြစ်အဲ့ဒီဖြစ်ပြီးရင်မပြည့်တဲ့ဖဲနဲ့တည်နေတာကဘာရှိအာဖြစ်ပြီးရင်လည်းကိုယ်လုံးပျက်စီးသွားမှာ
အဲ့ဒါကိုသုဒ္ဓံပြီးတဲ့ကဲနော်တာယုဒ္ဓနိကေမှာဇာတ္တသမရဏဟောတိအဲ့ဒါကိုလွယ်လွယ်လေးနားထောင်လို့ကောင်းအောင်ဒီလိုဖတ်မယ်ဇာတ္တသမရဏဟောတိဇာတိရှိရင်မရဏရှိတယ်ဘာရှိရင်ဘာရှိတယ်မရဏရှိတယ်အဲ့ဒါတရားပွဲအခက်လာကြတဲ့ပရိသတ်ဒီတလုံးတော့ယူပြီးတော့ကိုယ့်ရင်ကိုယ်ရပြန်သွားနိုင်အောင်ကြိုးစားကြနော်ဒီမှာရိဒ္ဓတဲ့ဇာလေးတလုံးရုတ်တရက်စိတ်ဝင်စားတယ်53နှစ်ဆိုတော့ဘုရားကြီးရဲ့အန္တိမဇာပနအန္တိမဆိုတဲ့အဓိပ္ပာယ်ကဘာပြောအဆုံးသတ်လို့အဓိပ္ပာယ်မရဘူးလားဆိုတော့ဘုရားကြီးဇာတိကုန်သွားပြီလားမေးလို့ရတယ်ဇာတိကုန်ပြီဆိုရင်တော့ဒီဇာပနဟာတကယ်အန္တိမပဲနောက်ဆုံးဇာတိမကုန်သေးရင်နောက်ထပ်ဇာတိတွေဖြစ်နေအောင်ပဲဆိုလို့ရှိရင်ဒီဇာပနဒီအန္တိမဇာပနမဖြစ်နိုင်နောက်ထပ်မွေးရင်ဗမာလိုတဲ့တွေပြောနောက်ထပ်သေအောင်မှာပဲမို့လားအဲ့ဒါကြဘဝတန်တရာမဆုံးသေးသမျှအနိဗ္ဗာန်ဓာတ်ကိုမမြင်သေးသမျှဘာဖြစ်လဲဇာတိရှိဇာတိရှိရင်ဟိုဘက်ကမရဏသောမဟုဇာပနလည်းပဲရှိနေအောင်မှာပဲလို့ဘုရားပရိသတ်ကြီးနှလုံးသွင်းကြဗျာဒီတော့မြတ်စွာဘုရားသာဝတိမြို့ဇေရဝံကျောင်းကိန်းအောင်တော်မူဇေကာလဝဇီရာထေရီယန္တမကြီးတွေကထူးခြားတဲ့ထေရီတပါးပြောဘာထေရီနာနေသောသောဆွမ်းခံဆွစားပြီးကျောင်းတိတ်ကထွက်ပြီးတော့ကျောင်းအနောက်နားကအန္တဝန်တော်အုပ်ထဲဝင်သွားတယ်ကျောင်းရဲ့နောက်မြောက်စီမှာအန္တဝနတော်အုပ်ကြီးရှိတယ်ပြောပါဘာတော်အုပ်ကြီးလဲအန္တဆိုတာအကန်းနေဝနဆိုတာတော်ပဲကသဗ္ဗမြတ်စွာဘုရားလက်ထက်တော်ကာလတော်ကအကန်း900နေသွားတယ်သိသွားတာအဲ့တော်တယ်အဲ့ဒါကြအကန်းနေနေရတော်ဇေရဝနာမှာရှိတာဒီကနေ့တော့ကျွန်းပင်ငုတ်တူတောင်ရှာမရဘူးသေငုတ်တောင်မရှိတော့ဘူးဩ2500အတွင်းမှာခုတ်လိုက်ဖြတ်လိုက်တူးလိုက်ဖြိုလိုက်တောအုပ်ကြီးကိုဖျက်ဆီးပြကြတယ်သမိုင်းဝင်တောအုပ်ကြီးဖြတ်သွားသိငောက်တွေတူးပြီးတော့နော်ကော်ဖီဆိုင်နဲ့ဖိရဆိုင်အကုန်ပို့တာဘုရင်တော်ကဇေတဝန်အခောက်ပေါင်း20မကဦးရောက်ရောက်တဲ့အန္တဝန်တော်သတ်သွားလှမ်းလှမ်းပြီးတော့ကြည့်တယ်ဒီကနေ့တော့ထူးထူးခြားခြားဘာတစ်ခုတွေ့လဲလို့ဆိုတော့ထဲနေကန်ကအဲ့ဒီမှာဧကအမကြီးပြေခွက်ကြီးရအောင်ယူပြီးတော့ဖရာကြီးကြီးကြီးတည်ပြီးတော့တရားရိပ်သာဖွင့်ထားတာသတ်တွေ့ရစရာပဲ။ဘာကြောင့်လောရလဲလို့ဆိုတော့ဘိက္ခုတွေဘိက္ခုနီတွေသမပတ်ဝင်စားလူရှောင်ပုံးနေတော့ဇေရဝံကျောင်းထဲမှာလူသိပ်စီတော့လူတွေစီကားတာကိုချုပ်တဲ့ပုဂ္ဂိုလ်တွေမပျော်မိုက်တဲ့ယဟန္တာတွေဆောဆောစီစီဆွမ်းခံဆွမ်းဆန့်ပြီးတော့ကျောင်းထဲကထွက်ကြတယ်ကျောင်းထဲလူမစီသေးခင်ထွက်ကြအဲ့ဒီအတဝန်တော်ကြီးတွေသွားပြီးတော့သစ်ပေရင်နေသစ်ပေရင်နေမှာနော်နေတိုင်းလေးပါရင်လဲခင်းပေါ့နေတိုင်းလေးမပါရင်လဲနရတ်သင်္ကန်းလေးကောက်ခောက်ခင်းပေါ့ခင်းပြီးတော့သစ်ပေရင်ထိုင်သပိတ်ခရီးပြေးမှချနိုင်လေးကြီးလိုက်တော့ဩမနဲ့ရှင်းနိုင်စစပြီးချင်းဘောမလင်းကဆုံးကကြွားတယ်နဲ့ဒူဝါရဲ့ကျောင်းတကြီးဒီချင်းဆိုလူဆရှုပ်ပြီးငါလူရှောင်ဖို့လို့တော်တဲ့ထွက်လာတာတော်တဲ့လကအိတ်လိုက်လမ်းလျှောက်လိုက်ငေးလိုက်ပေါ်လိုက်ဒီလိုလို့တော့မတော်ဘူးသမပတ်ဝင်စားမယ်ဘာဝင်စားအေးဘလသမပတ်ဝင်စားမလို့အဋ္ဌံလိုက်တယ်မနေ့ရှင်းနိုင်ကြီးကနေညာရှင်းနိုင်ကြီးထိညာရှင်းနိုင်ကြီးကြောင့်ရင်ကျောင်းတကြီးတပြေးတပြေးလူကြီးတိတ်ပြီပေါ့နော်လူရဲ့တိတ်ချိန်ကြမှာကြောင်းပြန်မယ်
အဲ့ဒါကြောင့်သစ်ပင်ရင်ထိုင်အညာဒရာသမေရောဂမူလနိတိဒိဋ္ဌဝသစ်ပင်ရင်တစ်ခုမှထိုင်နေပါလင်ငါအဘုဇိတဝဓမ္မလင်ခွေလိုက်တယ်ဘယ်လိုထိုင်လဲဓမ္မလင်ခွေထိုင်နေဥဇုံကယံပဏိဒါယခါရတဲ့ဘယ်ကိုတော့ဖြောင်းဖြောင်းလေးသူထားမယ် ကောင်းလေဒါဓမ္မဒဏိဂျာယာထိုင်နေအောင်ဒီလိုလုပ်ရမိရမပရိမုခသတ္တေဥပ္ပထာပိတဝါကမ္မဒဆာရှုတယ်ယန္နမကြီးကမ္မထံရှုတယ်အာဘုရားပရိသတ်ကြိုက်ချင်မှကြိုက်မယ်ရှုတယ်ဗျယန္နဖြစ်ပြီးရှုဖို့လိုသေးလားလိုတဲ့အခါတွေအများကြီးရှိတယ်မလိုတဲ့အခါလည်းရှိတယ်ယန္နဖြစ်ဖို့ရှုတာမဟုတ်ဘူး ဖြစ်ပြီးနေတယ်ဘာလို့ဖို့ရှုတာလဲလို့ဆိုတမပတ်ဝင်စားဖို့ရှုတာခြေပြားကသဗ္ဗမြတ်တလမြတ်ခန္ဓာညာနဲ့ဆိုင်နှိုက်ကြည့်လိုက်တယ်ဘုန်းကြီးတို့ပြိသတ်ဘာတွေ့လဲလို့ဆိုရင်ဘုန်းကြီးတို့လိုရင်းပြောထားမယ်သင်္ခါရအစုအပုံကိုတွေ့တယ်ဘာတွေ့လဲသုဒ္ဓသင်္ခါရပုံစော သင်္ကာရတရားရိယာစုအပုံသက်သက်ပဲအဲဒီမှာဘုန်းကြီးတို့တရားဟောနေတယ်เนาะဒါចောင်းတိုက်ကြီးပေါ့ចောင်းဆိုတာဘာလဲဒီမှာသစ္စာတန်ကြီးတွေရယ်တန်ចောင်းတန်များတွေရယ်ဥခဲတွေရယ်ဒါတွေပေါင်းထားတာဟာចောင်းပဲမို့လားဟောပဲမှာအိမ်နေရှိတယ်အိမ်ဆိုတာကဘာ ဒါပဲဥခဲတွေသစ်သားတွေတန်ကြောင်းတွေပဲပေါင်းထားတာပဲမို့လားပုံစံဒီဇိုင်းမတူလို့နာမည်အမျိုးမျိုးဖြစ်သွားတာရွှေနန်းတော်ကြီးတဲ့မင်းတို့မင်းနေရာကြီးဆန်သွားတယ်သွားကြည့်တန်ကြောင်းရဲ့ဥခဲရဲ့သစ်သားရဲ့ဒါပဲမို့လားဘယင်းနေလို့အမေရွှေနန်းတော်ကြီးခေါ်တယ်လူနေတော့အိမ်ခေါ်တယ်ဘုန်းကြီးနေတော့ကျောင်းခေါ်တယ်ချင်းသေးပါလို့တော့ဘာခေါ်အောင် သစ္စာတန်ကြောင်းဩခဲနော်အဲ့ဒါဖြိုဖြင်း၍မကြည့်နိုင်ရင်ဒါငါ့အိမ်သိမ့်လှတယ်ဒါငါရွှေနန်းတော်ကြီးအာစိစဉ်ခံဖို့အလွန်ကောင်းတယ်ဒီလိုဖြစ်တယ်မို့လားဖြစ်ကြည့်ရဘာလို့ကြည့်ရအေးအဲ့ဒါဝိပဿနာရှုစရာဖြစ်ကြည့်ရသုဒ္ဓသင်္ကာရပုံစော သင်္ကာရတရားရဲ့စုပုံကြီးပဲဆိုပြီးတော့ဖြစ်ကြည့်လိုက်ဟိုမှာမိလိန္ဒရှင်ဘယင်အရှင်နာဂသိန်းစီလာတယ်ဘာရှင်ဘယင်လဲမိလိန္ဒဆိုတဲ့မင်းဟာနော် London Polytech Society ကဘာသာပြန်ထားတဲ့မိလိန္ဒပညာအင်္ဂလိပ်ဘာသာပြန်စာအုပ် The Questions of a Milinda ဆိုတဲ့စာအုပ်ရှိတယ် I.B. Horner ဘာသာပြန်တယ် Rich David လည်းဘာသာပြန်တယ်ပြောချင်တာကဘာလဲလို့ဆိုတော့ အဲ့လိုကြီးကြီးကြဲကြဲအကိုကလုံးလိုက်တာလူလေးစားအောင်လုပ်တာဘုန်းကြီးတို့ပြေးတယ်နော်အဲ့ဒီသူတို့ဘာသာပြန်တဲ့မှာဘာပြောသလဲလို့ဆိုတော့မိလိန္ဒဆိုတဲ့မင်းဟာတဲ့ဂရိသမိုင်းမှာမီနန္ဒာလို့ခေါ်တယ်တဲ့ဘာခေါ်လဲမီနန္ဒာမက်ဆိုပိုတေးမီးယားအဲ့ဒီနယ်တဝိုက်မြေရဲပင်လယ်ရဲ့မြောက်ဖက်ဆွန် ဂရိနိုင်ငံရှိတယ်အဲ့ဒီဂရိတေဟာနော်ဘုန်းကြီးတို့အာရှတိုက်မွန်ဂိုလီးယားကမွန်ဂိုဘယင်းတွေလိုပဲကျူးကျော်တိုက်ခိုက်တဲ့စစ်တိုက်ထားမှာအလုံးဝါသနာပါတဲ့မင်းမွန်ဂိုတွေစစ်တိုက်တာဘုန်းကြီးတို့ပြည်သာသတိပြုလိုက်ဗကံပြည်ကြီးမှာနရတိယပတိမင်းလက်ထက်ဗမာနိုင်ငံကမင်းဆက်ပေါင်း50ကျော်နဲ့စိုးစံခဲ့တဲ့ နေ့တထောင်နီးပါတိုင်းသက်ပြည်သက်ရှိခဲ့တဲ့ဗကံပြက်ထားဟာနော်
นราดีอาบดีเมย์เลทเอ็มบุตรเวนได้เดียวดีเวนได้หรือเดียวบีเมย์หรือดิลูกคนเอ็มโหล่ามองโกรีอันนี้ก่อนนี้ก็เชื่อได้นอกได้ดังได้เมียได้มองโกรีเชื่อได้ตลอดไปกรีดดีกันเลยได้แล้วเชื่อดาวเมียเช่าได้เชื่อไม่เชื่อได้เชื่อไม่ก็ได้แค่บีโร่ชีเดล่ะอินเดียยาว อินเดียบีเจ็ดตัวบนนับบนแล้วค่ะกรีดดีเลยเอามันนี่ตัวละนี่ป้องจ้าอีเวซาบีระวันยาวเด็กเด็กอะไรอเลซานดาอะไรกรีดเป็นเสด็จบ่ายเราชาบไปจีเดอเลซานดานามเอกันเดเมนเซป้องหาสักชาวเซชิอินเดียบีเดวันเดเด็กอะปัทมาสงอเลซานดา ปรบาสอเลซานดาเวนเดโดอาตากามินีเออโฟชันดรากุปตาสันตะกุดูนั่นสันเนเชยเอร์บริดาบาบิโอมาเลลุสุโรนั่นเลวุโนเซนซาบุบาในงานนี้ในงานนี้ก็เด็กเด็กขาเด็กขา เสียงอ่ะมาดังเดียร์ยูเชสเซย์ได้ยังเพียงแค่เต็นท์บ้านนั่นเองล้วนบุอุซูจิเอามาเนียร์เรสุรากูอารมณ์ทริปอยู่วันนี้งานเย่พี่ตัวนี้ก็กลัวลงที่บิดาเอร่ากรีดเลยเอามาเนี่ยบ้าบลาจ่าเนี่ยลาเล่มาดีบุน้ามินันดาสุเรเมนับบัสเซงก็พูดยิ่งบ้ามีบุมินันดาก็เร บางอย่างเล็ดเถอะกลับยิ่งก็สโลว์เบาหน้ากันมิลเลนเดียเบาเนี่ยอันนั้นเป็นเดินได้สโลว์เบาหน้ากันมินันดาลุสโลว์เบาเนี่ยเอริบางอย่างกรีบางอย่างเล็ดเถอะบ้านเนี่ยอพยพเพี้ยนเลยลุสโลว์อาตากันมินีเย่เข็นเนี่ยอพยพเพี้ยนแต่มินันดาเนี่ยอาตากันเนี่ยอพยพไม่บุ อาตากามินีเย่เข้มมาดาดนาบิวรีอันนั้นก็จวาร์อาตากาเนี่ยอพยพเพี้ยนเด็กกรีบเมงโกโอ้บ่ยรู้มามีบุอาตากาเองน่าเนี่ยเลียง่ายอะไรน่าจวาร์เลยข้ามามามินันดาปอลเอร่ามินันดาเบย์เอริยามาเวงเงาเอริกรีดเย่เนมีกูอาตากามินีกาดาดนาบิวรีสุด อาตากามินิกาบีซีต้องยังสุโก้เพื่อกูถ่ายนะอาตานาบิวเรลุเลยดอกแต่คู่ตัวอพเพย์เบย์ยอดอาตาเลนลุสุดอ่ะซาดายบอยยอนักกัดแดงยาวตัวเลยเบ็ดได้ไอ้ยอนักกัดแดงมากรีบไปยืนอุชกยอนักกัดแดงอ่ะเบนาเลนลุสโลชีดิเกนีเบย์บอยรู้จีบยืนยอนักกัดแดงหาเนาะ ปากีสถานเนี่ยอัฟกานิสถานด้วยมียาวเพื่อนเนี่ยอันนั้นเพื่อนดักเพื่อนอันนั้นไปดักเพื่อนชีเลยด้วยกูนึกว่าเบียวกันเลยกรีนเนี่ยดูเรื่องกี่ด้วยปากีสถานเนี่ยอัฟกานิสถานเนี่ยมียาวเพื่อนก็ชีเลยด้วยบาดด้วยเลลุสโรตาจีกิสถานเนี่ยอุซเบกิสถานด้วยคาซัคสถานด้วยทักเมนิสถานด้วยสไตน์เนี่ยงางาหุด เอริสแตนด์สแตนด์ลูซอบีร์นั่นเมื่อตั้งแต่เรื่องงานงานกูฮะบาปเชื่อเลลูซูโรเชียนยอนักกัดแดงคอแต่เป็นเมื่ออเมริกันนิสแตนเนปากีสถานกับกันดาร์ดแดงคอเอเวงามินิกาบูดาตัดนาบิวเมเชียฮันนาจีอพเวริโกเวลลูดเอรินัทานาบูนัพเวจวากันดาร์ดแดงเตพเว มหาธรรมะเรกีดายานักกัดแดงกูเตฟเวมหาเรกีดาจวัดถ้าส่วนใหญ่กรีบไปยังเนี่ยเนมีเรกูปุยรบเรดายบูดาดาดนายาวนิวิสุระมัติยาบุลาบูดาเอ็มบายาจีกาเจจีอันนั้นมีนิกาดาดนาบิวเรดิลลุนนิเรเชยมาเครดอมมวยดิบบัวเมดุมมวยดิบ นั่นดาดนาพิลูกะบ้านเนี่ยเป็นยิ่งเสียงยาเลสโรกรีกกับฟิโลโซฟีรีเนี่ยเป็นยิ่งเสียงยาฟิโลโซฟารีเนี่ยยิ่งเสียงยา
And a Yanaga dined the Queen Longha, Pashan, they let out Yau Lai, Greed, they let out Yau Lai, and Dilopian. And then I mean, Mahareki does it, rather than I view Yana, where you yell at the Buddha, rather than a Tonga beat of Pian Pada. Alone, I watch in Asia come. Pedro Langere, Hala, La Rema, Rashaga, and every time you do it. Uzbekistan, Tajikistan, Dinanangan Puyo Yau. Babylon, the other letters of Paya, Chongkan, Abu Biedi, Shire Surago, Puyo, Idanema, the Jabo Twitter. Dog community Kuna Sabido, Dachira. Ha. Afghanistan is that ne needed. Afghanema, Mohobu, Yobega, Uzbekistan, Emma. Now, Yobena can need it, Tajikistan, Nerema, no? We lazy, George Ojida, Leonor, Yukwara, you to cook point together. John Pierre Giri, Nancy, to so me. Pagam, you haunted me, I yelled at that. Now Uzbekistan, Yelda, Kajara. Afghanistan is an 8 kilometer, not Dome, Namanguela, but we are there. Obama Mine, over Afghan Miniyavi. Ain't I yelled at a bad deal at the Ziri Vieji Nakune. Champion did the deed of what you do. That's why Afghanistan, Tajikistan, Uzbekistan, so that Digane, Islam, also needed, Dambidi, Ha, Shiroga, Badambidi. Buddha Vada Negani, so that Matija Bula. Eh, Digara, Buddha, Dada, and Sira, and did do your dome, Pomaram Yodari. Your name, your name, Mabibu, Alan, Ribu. Era Dayaroga Milinda Menye Lette Ma, no Nagadina Mati Pobode, Yanko Nagadin Mati Niaga, Panjabi Nerega Panjabi Nerega Muro Midare Afghanistan. Pinere machine, Allah Thanda Muga, Milina men with it, Nia, Hinaga the Mwede Niaga, Gazenga Landigo. To Anchonado, Griga Lagere, Milina Minika, great philosophy, ne? I say Mahareki Dado, what had a Buddha Abidamane, Ponsa Bido. Great philosophy, ne, body philosophy, bounce up below. Million a man, a gong show, bear mandale, bear block, condole, gong show. Erane, Pakistan, ne, Wenla, Chedonga, Pakistan, Mishiuli, Bale, Gandara. Erigan, a ship, Wenla, Panja, Chedonga, era, Mada Danko. Do them a pony, but you got shop below, Samira. Nagaroriga, Baye Mirago, Mafi Naimu, Pipo. Nagarani Biriga Domo, think that, no? Million Amin Mirago, Babi, Lepsi Naina, Pitika da Dame of Unit. Babilo Mafi Nain the Lesser, Greek being a Greek philosophy led that day, Greece Gale that day, Bashan's Gale that day, Poniriga Babeta, Pitika Beta. Babi Elima, the way. Era Bonirigo, me. Mabin and a Bonirigo gay a shun chat. May a son of me a little lumber, so before you, my lemon lose you. Nagara de Golo Trabigumia. He won that, the Maraki da Goma, Bonny Jade, India B. Saint Tumba. Anyway, Melly Naga, let come on, Captain, or it. Ayan Zambu di Bo Bandi de Hi Thonyo. Di India Bijiga Biyanshi Sikthon Nibi. Breda ye Kanzaya ra Drapin Manzaya Kaune no. Kankela on Bayanga Jimbo. Era Deong Chora Nagadhin Trala de Lange Bijinami Napshib. Nagadhin Trupa di Chanta. Layo.
Allah dan damio milih nama mewi dan nase de Allah dan damio hadi ini Kandahar, Afghanistan, tapi mereka kabul mereka baga Kandahar mew. Erga ni bini lah. Baca bini le ya. Dengan cia beriwe nak kau dengan cia jauh dari jiran mah. Yang handa sedang ni dekau, siapa kata ini ni, jauh lah. Tahu je lah, siapa kata ini cia ini jauh tu. Beri nama. Naga ini sudah siapa yang lah. Siapa yang dah jadi kau nak siapa yang ini. Ingat naga ini be, naga ini sudah dikehendaki lah. Di mega kau dah tahu je, naga ini sihir lah ada, betul mele. Pura berita dia sekarang mana, wibadah nasrori, terdeli biore. Bama bersih, dia bersih, kalau bersih, yau jam bersih, mima bersih, ngam bersih, tu bersih, me. Cuma dia agalah korang mula wibadah nama ni, bama bersih. Jauh nak mesir dalam biara aku, gua nak ada ini sih, nabi mili nak lagi nabi belok, mili nak era di dat. Nampi sih tu mesir surat di biara ni lor, di mana nak ada, sebanyak mili nak ada, di biara mili ini dah, nak ada surat bau korale belok biar, era, mian kau mili gua nak ada kalau jalan biara. Hewa kadi kata lula. Sebab mui naga ding kola, adun cide lede naga ding la, aji biar naga ding la, tuh je nak ambil. Tuh je nasi lulu naga ding masuk. Namiu meyu naga ding kola, wirna naga ding kola, dinya naga ding kola, dingara naga ding kola, wujnya naga ding kola, benda kami mula, naga kami mula. Dia benar le mula, kena ngapa? Banyak dah ni deh. Na air na ne meme, mana je meme, sana je meme apa? Saya kuda dah gana sahdi, no, sana je meme. Melayu dah mianji be, biru bermada ya biru tak orang. Naga dah ini sirle sudiya, naga dah ini tang, naga dah ini kurengan, naga dah ini jangku, mabiora deh puni. Saburi bama binyasi de sedang tua bi, grip bayi naga alat tanda, sorry grip bayi minanda, demo ye milenda. Ura pada nemi malabiro cuco sokar. Eda, siapa dengar he bayi ni, mende acuam sone. Mengasi guru bane lah, jatane lah. Mereka jadi korak kiko. Mereka kau kau, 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 mereka kau kau. Ada mereka apa? Bina mereka, mereka ni erlau kau. Nada baguga, ada beri bayi ni, bayi no. Kutamai itu badi ko, boleh lo, ini lo jira deh, saud dulu le dekhu madui deh, no? Mian secau kau kar eh, mian thane, mieni dami lele ramure surali, jeda dapu pongli ne dekhu adui. Era garib ini lewe, mian si sedai dekhe be, mian ini cite thau. Era jeda ne lare baya, ari jeda be madhal eh, jambu wadha. Dasoyen, yaitu jijen yang kuang abjasa, senaga tadi ne, melina bayi itu, dia ho, gulu, suni ni dan ni agan ni beta doa, coba wata doa, balu jam, yaitu jibalu, no, lucara, ledu itu mari, meni, hari wai wai ni, naku. Yathā khodala Ashe nāga dhināga mēre Pritā ye mīre no bāhu mēna Yathā bēng Pamalupā le bēng bō no Awainyi nākhu yathā khodala
Era yada maho bhūkura, era bhaikha. Eri bhinnaku kalanyi shūtāre dhokshāngyi. Era yada la maho bhūkura, era vinyo khare. Yemi bhimola, dojaya jana guha go sami, salijing me. Say paimbong yada ma salibhan shir. Hagariga bhene binyadhi dade, India la biro lubawara. Lesa dado, yathana madhire kauni bhekwa. Child. Buduga dueta. Shenaga dhinga bhyan dueta. No, milina mena vare, bhyana go nitara. Taibi osho melong nibime, yathana madhire kao. Dueta. Yodaga dani ma bhyan lao nire. Do India bijire go wenya biro jujo sogare. Yatha sila biro, yatha jang madhi bende bhyan lao. Taibi osho de kao. Ha, dueta ho. Budu dueta. Shenaga dhinga dueta. Bhyan lao bhyan ha drashyong toa. Bhyan bhyo de kuro. Bhyane wenyo de debo de gae ni, no? Savmane, dekhujin dekhujin pyochi yin kura yin hap yong dhuali me. Ho labi apshiya. Bhenne wanyo deke ini dhazazin pyochi yin lushi yin bap yong dhuali. Yat hap yong dhuali me. Erari akong bongsu ma bap yin. Yat hap yin ta. Dekara minyi. Me yatha go dilo bhyo ye, ngale be lusa da go dilo be bhyo ma bhokwa. Milindaru, Alexandaru, Minandaru, Chandra Gopadaru, lagab. Yadayi enga thambara, Hadidhadarata iti ewa kandidu thandidu hadidhadadi thamudi. Kaun lai ta? Enga dhambara wenyo sebi ati vida pwesi pangsong sa ongjao. Ratha iri dhada ludhu amya sinin dhwabo yatha ko ade nama binyadi. Yatha lo khoni raha bari bounda dhale. Baini wenyo ri dhvore bounda ramola. Enga dhambara wenyo sebi adhi dhira pwasi pangsa asa unya yatha iti dhada ludha amya sinin dhwabo yatha kho ade nama binyadi hadi yatha desha madhu pibhavi lalibhi dhaketo eva meva eri ni adai khandidhu yo virna dhinya dhingara wenye benamyo bao Yau-virna-dinyadhingara-vinyin-sore-khanangāgu Daya-asūrodhi Tante-du-tinsya-pāng-sāng-sī-gau-lātta Tata-di-tamu-di-tata-vā-hu-kha-vā-bhyu-vā Tamu-di-mā-nā-mā-bhinyadhi Hādi-yau-nā-nā-pāng-mā-kvē-bhyākā Thin-mā-vāyā-bhyu-vā-yī-lā-kā-lē-bhyī-dakā Tadvāsura-bhāle, dhinkhāra-du-i-asukha-pongme. Tadvāsura-bhāle. Shlere, no, yathāre, bhāre-sukha-pongme. Vanyore-de-bore-ge-i-ni-le-da-ni-sau-mani-bhe, dhāre-akau-pongma-bhāpshyere, lepye. Era-lu-ve-lu-de-yau-mā-le-ve, ne-zong-khanda-bhena-bhā-bhā. Arana-ne-bhāng-yin-sena-bhā-bhāng-me, no. Era jau biyora dhuddha dhinkhara pongso. Varele? Dhinkhara dhyaru ye asuva pong tete be. No? Oh, biyora bodhi ma sura biyaji mugam sura biyaji mugam yam sura biyaji vidudhayam. No? Deo sura biyaji biyore. Bale, dhinkhara asuva pongji be. Era anda wadda ogo piyantwa lai.
Saint Thiri Yana Maji, the Bayan time beat of Balole, the Mabba Wenzade, the Mabba Suraga, the Mabba Mawenzami, the Balole, Kanago Nyane Sai beat or cheat, Padule, then got a soup of do it. Then got a soup of Nego Sai beat or night chilado, Padu, Pichin and Pichin Naku do it, Bane Badu. Bedeng haram masuk pipi ku shonglum ya, ubada waya. Enak pih surah bahari pih dale sayji. Dokha miwa obeza mana obeza di. Obeza mana pih deso ye, dokha miwa dokha di dale obeza di pih de. Pih so ye babe pih le, dokha be pih de. Pidama dukha pikaya piyadho padubyam. Haa, ena simpirava. Upadana nyasepa pyomane nero, da pithava. Pidama dukha pikaya piyadho, pipyasura, nakushi vime, paulayin dakubaya, babaya, dukha dalungaya. Pidana piyadha, nakubama, didine paulayin, nema pipu erima babaya. Dukkha dekhura pyade. Seven zaziya kaunna. Saintiri vipadana khandama nyansa vipadana te nyansa ran sauno. Logi saiti akong yata. Vipadana nyansa vasalamha logi ve. Laga laga di bandi osadi. Kadama nuga bandi laga di osadi. Yana Rabha Bhyami Bhude, Loka Loka, they Bhyora, Bhale Loka. Bhyabhira, no? Chayam Chuzha. Lozana Dina, Balozana Dina, Loka Di, Hosa Di. Pye, Tadalele, Pye, Pye Binyin, Pye Nirangu, Bhakhor. Loka. Dine Bhaloka. Piani de loga. Yang la vide. Demokrasi seni ne, pemandang anggo sage ne, unuru bojo asano. Eri bogo jiri kuatara bojo jiri ne menga bane lebu. Sosiale ne lebu. Demokrasi seni ji piatong doa biro. Sosiale wen la. Sosiale seni piatong doa biro ba wen la. Sesuatu, sesuatu biar dengar aku bahasa demokrasi. Sosialis laga jilat biar ni lah, demokrasi laga jilat biar laga jilat bama kongsi. Komuni laga jilat biar ni lah, biar ni lah. Elo show biar ni dah dengan ini biar dah, no? Kedalaman dengan ini bape. Elo alam nale dah buka, laga lama, bari biar. Aku orang biasa ni. Sama orang mahu mana, dia lebih biasa. Yang jangan lirik, mereka lirik, kau lirik, kau malu lirik, kau kau digini, si, ane yang tak mesti rau. Nampak mahu lulu lulu, balu lulu, kui milu lulu, piye kau? Kau macam cang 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 ni di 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 piye kau? Mana ni lirik kau ha? Ni cang cang piye dua lah? Dah biasa dua lah, bermula. Ane yang biasa dua. Pasohnya thamainya nilahel duri, acahonga menyinyo punya duri, agaklo bami gua kunjarili. Enajang laga jidi babi ni le, yesi ni le. Lozana dina, balozana dina, loga yesi ni raga baloga, loga kore. Enajang nadeya yudeya gua dire nyanga sabiro. Vipadana nyan se vansalung akong longha. Yonangoji chinira molo durorega loki sikri. Ani loka go lombi hope yaudoma bapye male loka uddara. Loka ji go long on long neima bapye le. Loka ye bienbe loka ji go long tretwa ye badwi le lo suro. Loka uddara sura neima meshi. Machi le. Pshe le mahohu. Pialamahu, amiran dini.
အဲ့တော့ဘုရားသဘာဝဝင်စားဆိုတာဘာလို့ထားလဲလို့မေးရင်ခန္ဓာကိုယ်ရှိဥစွာဥပါဒနာညာ၁၀ပါးနဲ့ဥပါဒနာတင်တယ်လောကီဥပါဒနာညာ၁၀ပါးဆုံးပြီဆိုတော့မှလောကုတ္တရာစိတ်ဒီဝင်လာတယ်လောကုတ္တရာစိတ်ကလည်းရှင်မျိုးရှိရမှာအမြင့်ဆုံးစိတ်တစ်လုံးအရဟတ္တဖို့စိတ်ပါစိတ်လဲအရဟတ္တဖို့ဆိုတဲ့လောကုတ္တရာစိတ်နဲ့နိဗ္ဗာန်ကိုကြည်ပြီးတော့နေနေတာ မနေ့ရှင်းနိုင်ကနေညရှင်းနိုင်ထိငါထိုင်မယ်ဘယ်နှနာကြီးထိုင်မလဲမနေ့ရှင်းနိုင်ညရှင်းနိုင်ဘယ်နှနာကြီးလဲ၁၂နာရီထိုင်ကိုခင်ဗျားတို့ဘယ်လောက်ထိုင်မှာလဲ၁နာရီထက်မပိုဘူးအခုတောင်ချင်းစေတော့အဲ့ဒါ၁၂နာရီလုံးဘယ်လိုထိုင်လဲဆိုတော့လူရင်းလေးကောက်ပြောမယ် เอกปัลลิงกีนานิไถนโหติวิมุตติทุกขปฏิตังเวรีดิโลไถวิมุตติทุกขปฏิตังเวรีวิมุตติทุกขก็ขันธ์ซ่าတော့หมดเลยบาทุกขขันธ์ซ่า The bliss of liberation not the enjoying she enjoying ลกิเรก็ลึดตั้วပြီးတော့ลกุตระได้ย่องนี่ดาราลึดล้มหยอดตาပဲหมดล่ะ လောကုတ္တရာတွေ့ကြတော့ဘာအရသာတွေ့လဲဆိုတော့နှစ်ခုရှိတယ်။တန်တိလက္ခဏာနိဗ္ဗာန်အစ္စုတိရတံလောကုတ္တရာရဲ့အရသာကဒီနှစ်ပါး။နိဗ္ဗာန်နိဗ္ဗာန်ဆိုတာတန်တိလက္ခဏာငြိမ်းချမ်းတဲ့လက္ခဏာရှိတယ်။လောကုတ္တရာရဲ့နိဗ္ဗာန်လောကုတ္တရာနိဗ္ဗာန်မှာပါရှိလဲငြိမ်းချမ်းတယ်။လောကီတဲ့ငြိမ်းချမ်းရဲ့လား ငြိမ်းချမ်းရေးဆိုတဲ့ဘွဲတွေလုံနေတာเนาะမငြိမ်းချမ်းနိုင်ငြိမ်းချမ်းရုံမကပဲအဲ့ဒီငြိမ်းချမ်းမှုလေးကစတေးပဲငြိမ်းနေတယ်ဘယ်တော့မှပြန်မပြည့်ဘူးလေအေဆိုတိရတံတည်ငြိမ်နေအရသာရှိတယ်နိဗ္ဗာန်ဟာငြိမ်းချမ်းတယ်တည်ငြိမ်နေအဲ့ဒီအရသာလေးခံစားပြီးတော့မနေ့ရှင်းနာယီမှညာရှင်းနာယီထိထိုင်မယ်ဘယ်နှနာယီလဲ ဆန္ဒနာကြီးကိုတင်မလင်ကိုဘယ်နှခွေနဲ့ထိုင်မလဲဧကပလင်ကိနာတင်မလင်ကိုတခွေတည်းရကုကမြားကိုကိုကိုမှန်မှန်ပြောဘယ်နှခွေလောက်ရသွားပါလဲဘုန်းကြီးပြောနေတာเนาะတဏှာကြီးမပြည့်သေးဘူးကိုယ့်အခွေကိုရေးကြီးအခွေတော်ရပြီကိုပဲပြောင်းဒီပဲပြောင်းဘယ်ပြောင်းညာပြောင်းလောကီဆိုတာနှိမ့်ဆက်တယ်ဆိုတော့အဲ့ဒါမှ အဲ့ဒါညာရှင်နာကြီးထိုးလိုက်ပရိသတ်ညာရှင်နာကြီးထိုးတော့ဝဇိရာဓေရီရဲ့အနီးအနားမှာမာနယောင်းနေတယ်ဘယ်လိုယောက်မာနကဒီဝဇိရာဓေရီဆိုတဲ့မိန်းပါဘာဖြစ်လို့တော်ရဲလာထိုင်ပြီးတော့ငေးငိုင်မှိုင်နေလဲမသိဘူး ရန်တာဟုတ်ရင်ဟုတ်မဟုတ်ရင်တော့ကွာဒီလောက်ချောတဲ့မိမငါခေါ်သွားမယ်မန္တကလည်းပဲလူပီကမိမိချောတယ်သူလည်းချောင်းနေတယ်အဲ့ဒါကြောင့်ရန်တာဟုတ်ဖို့ကိုစမ်းသပ်မလို့ဆိုပြီးတော့နေရွေးနာကပ်ပြီးတော့အော်တယ်ဘာပိမယုံမသာသမာရောမန္တသိ ဘယံစံပိတတ္တလောမဟာသနာဥပါဒိတုကာမောသမာတိမသာဝိတုကာမောချင်းချောင်းမယ်ဆိုတဲ့ရည်ရွယ်ချက်ပါတယ်။သမာတိပြည့်အောင်ဖြစ်ပြီမယ်ဆိုတဲ့ရည်ရွယ်ချက်ပါတယ်။အဲ့လိုဆိုရတဲ့ရည်ရွယ်ချက်တွေနဲ့သမာတိမသာဝိတုကာမောသမာတိပြည့်ယုသွသောအောင်ရဟန်းမောင်ရဲ့သမာတိပြည့်နေတာပေါ့။ နရွဲ့နာကပ်ပြီးတော့မန္တကအော်ချရတယ်။အတန်ချက်စလုံးတရာလောက်တက်ပြီးတော့အော်သလိုပဲ။ကေနယံပကတောသတ္တကုဝံသတ္တသကာရကော။အေယျောရှင်မဝစီရာ။ကေနယံပကတောသတ္တဒီသတ္တတွေကိုဘသူဖန်ဆင်းထားတယ်လဲ။ ဖန်ဆင်းရှင်ဝါဒကကပန်ဦးတွေကလာတာဒီကနေ့အထိကိုဝံသတ္တသကာရကောသတ္တဝါတွေကိုဘယ်သူလှုပ်ထားသလဲကိုဝံသတ္တသမုပ္ပန္နသတ္တဝါတွေဘာကြောင့်ဖြစ်သလဲကိုဝံသတ္တနိရောဇတိသတ္တဝါတွေဘာကြောင့်
ပြည့်စည်သွားတယ်လေပြိဿရေဘသူမေးလဲမနတိလူလောကကြီးကိုဘသူဖန်ဆင်းလဲအာတိသတ္တဝါတွေကိုဘသူဖန်ဆင်းလဲဘသူမေးနေလဲအာဖန်ဆင်းခြင်းဝါဒကတပါးဦးတည်းကရှိတယ်ဒီကနေ့ကပ္ပမရှိနေတဲ့ဘာသာတရားတွေထဲမှာ ဖန်ဆင်းခြင်းဝါဒကိုလက်မခံတာဗုဒ္ဓဘာသာတစ်ခုပဲရှိတယ်။တခြားဘာသာတရားတွေအကုန်လုံးကဖန်ဆင်းရှင်နဲ့ကြီးလာတာပဲဖန်ဆင်းပုံတော့နည်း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 ကွာတယ်။ယူကလည်းဖန်ဆင်းတာပဲဂျိန်းလည်းဖန်ဆင်းတာပဲဟိန္ဒူလည်းဖန်ဆင်းတာပဲဟိန္ဒူကဗြဟ္မာဖန်ဆင်းတယ်ပြော။နောက်ယူကလည်းယေဟောဝါဖန်ဆင်းတယ်ပြော။ဂျေဇုစ်တို့ကလည်းပဲ God ဖန်ဆင်းတယ်ပြော။အာအစ္စလာမ်ဘာသာဝင်တွေကလည်းပဲ အလာရှင်ပြဖန်ဆင်းနေပြောဒါပေမဲ့တခုနဲ့တခုဖန်ဆင်းပုံလေးတွေမတူတာလေးတွေတော့နည်းနည်းနည်းရှိဟောအမေရိကပြည်သူမှနေတဲ့ဘုန်းကြီးရဲ့တပည့်တယောက်ကမရရင်ကလင်္ကာလုံးလောက်ထူတဲ့စာအုပ်ကြီးတအုပ်ပို့လိုက်တယ်ဆရာတော်ဖတ်ကြည့်ပါတယ်သူကအကုန်ဖတ်ပြီးတော့အဲဒီမှာမှတ်ချက်ကလေးတွေလောက်ထားတယ်သူမှတ်တယ်မှတ်ချက်ကလေးတွေရှောက်ဖတ် ပေါ်လေတဲ့စာအုပ်ကြီးကအစ္စလာမ်မေဇင်ဆိုတဲ့စာအုပ်ကြီးဘုရားထူးတဲ့စာအုပ်ကြီးပုတ်ပွားလို့ဆိုတော့ပုတ်တယ်အာလာရှင်ပြန်ကဖန်ဆင်းတာမူတဲ့ဆိုတဲ့အပိုင်းလေးဖတ်ကြည့်လိုက်တာသူကအဲ့မှာမင်းဒီလေးတွေတို့ထားလို့ရွေးဖတ်တယ်ကဗာမီကြီးကိုဘုရားသခင်ပေးလို့ဒီလူတွေရတာဘုရားသခင်ကပဲဘုရားသခင်နဲ့အာလာ အဲ့ဒါကြောင့်အလ္လာဟ်ကိုယုံကြည်ကိုးကွယ်တဲ့ပုဂ္ဂိုလ်တွေဒီကဗာမီကြီးပေါ်မှာနေခွင့်ရှိတယ်။ဘုရားသခင်ကိုယုံကြည်မှုမရှိတဲ့ပုဂ္ဂိုလ်တွေကဗာမီကြီးပေါ်နေခွင့်မရှိဘူး။အဲ့ဒီလိုရေးဒါကအစ္စလာမ်။ခရစ်ယာန်ကလည်းပဲတပြို့ပဲထားလိုက်တော့အစ္စလာမ်ရဲ့မိတ်ဆွေကပရိသတ်ကြီးကြောက်ရအောင်။အလ္လာဟ်ကိုမယုံရင်ဘာဖြစ်လဲ။နော်။ဒါရှင်းစမပြောလို့။ အဲ့ဒါကမာနကဝဇိရာထေရီကိုဗာမေးတယ်။ကမ္ဘာလောကကိုဘသူဖန်ဆင်းတယ်လေ။လူတွေကိုဘသူဖန်ဆင်းလဲ။ဒါမေးတယ်။အဲ့ဒါဝဇိရာထေရီကစဉ်းစားတယ်ငါနေရွေးနာကသံဆိုးကြီးနဲ့ဩနေတဲ့အကောင်ဟာဘသူလဲကြီးလဲတော့မာရောခေါ်အရန်ပါပြီမှာ။တော်တော်ယုံမာတဲ့ကောင်ပဲမာနပြန်ဖြေးတာ။ ပြန်ဖြေတော့ဗာပြောလဲလို့ဆိုတော့ကေနုသတ္တောတိပိစေတိမာရဒိဋ္ဌိကတံနုတိသုဒ္ဓသင်္ခါရပုံစောယန္နာယိတသတ္တုပလပတိကောင်းလိုက်တာကေနုသတ္တောတိပိစေတိမာရဒိဋ္ဌိကတံနုတိဘာပိမယုံမသောသောမာရဟေမယောကေနုသတ္တောတိပိစေတိ မေတ္တဝါတ္တဝါလို့ပြောတယ်တ္တဝါဆိုတာမင်းဘာကိုပြောနေတာလဲစိန်ထေရီကမာနကိုပြန်မေးတယ်တ္တဝါရှိတယ်လို့အယူဆရှင်ရင်တ္တဝါရှိတယ်ဆိုတဲ့ဒီအယူဆဟာဒါအတ္တဒိဋ္ဌိသက္ကာယဒိဋ္ဌိဒါတရားစခန်းမှာပြောရင်ဒီလိုပြောဘူးဟောတာဒိဋ္ဌိသာမညပဲပြောတယ်တ္တဝါရှိတယ်ဆိုတဲ့အယူဆရှိရင်ဒါအမှား တတ်တော်ရှိလားမရှိဘူးဘာပဲရှိလဲသုဒ္ဓသင်္ခါရပုံစောယံသင်္ခါရတရားတွေရဲ့အစုအပုံသက်သက်ပဲရှိတယ်အစိပ်ပိုင်း14ခုလောက်ဖြစ်လိုက်ရင်တန်ကြောင်းရဲ့သစ်သားရဲ့နော်ပုံထားတဲ့အပုံကြီးရမယ်လှမ်းမရှိတော့အစိပ်ပိုင်း3ခုလောက်ပုံထားတဲ့အပုံကြီးက အိမ်ဖြက်လို့ပုံထားတာကြောင်းဖြက်လို့ပုံထားတာနန်းတော်ကြီးဖြက်လို့ပုံထားတာနန်းတော်ကြီးဖြက်ချလိုက်ရင်ဘာပဲရလဲတန်ကြောင်းရဲ့သစ်သားရဲ့အုတ်ခဲအိမ်ဖြက်လိုက်ရင်လည်းဒါပဲကြောင်းလည်းဒါပဲဒီလိုမဟုတ်လားဘာအပုံကြီးလဲသင်္ခါရတရားတို့ရဲ့အစုပုံအိမ်မရှိဘူးကြောင်းမရှိဘူးဒါမျိုးပဲတရုတ်လားကလန်လားအင်္ဂလိပ်လားအမေရိကန်လားယောက်ျားလားမိန်းမလားဘုန်းကြီးလားဟလားဘုရင်လားသီလရှင်လားပြောမနေနဲ့
Mashivu, that was she, you know, man, you say, you know, Mavi. That was Mashivu, Solo she. That was a Pansinzu, Lodila. Ah, no? Sababini, seven sang up in Lago, let the bed in a soup kind beer. Oceani, Dizene Pialedo. The Benzi Piadala, a soup like Piadala. The chete piala unit, a bin sang up in Lau Piadora Mola. A gobbin ye leap on the niga, so that the rabbio ni sevarema, Arapa, Chenaga, yeah. Yoso Boni, no? Was it at the year, Yoso Bonia? Gobbin ye leaves the rabbio ni, but the chete in a copia. Nando a machine who lives to lay your Panzinia, Maloro, Panzinia, Machiro, Bito. They know that don't they busy the Mara did he get a new day, though that thing are a bozo, ya na ye da that do by liberty. Aya ye that do allo so near a ha, though that thing are a bozo, think are a diado ye, a su a bone that the bear. Ida ye that do a so rene yama, Ida ye think are a diari, a su a bone de emma. That do I go na uba liberty, velo ni nema, maya nebu yellow. Wazira deri bhikkhune wazira deri bhikkhuni ga marada mamaya binya bhikkhungo vyakarati sausai mashi odai manzwa phyacharo mulai bhavetari Tadava mashivu bhavetari le Nekhara doye suabhome No? Mughansarabhyaji khore Mabilo kala, dengara di su lai pangla inye pongsan taku twatla. Bainya winyore ke inye kong pangla lu shi ye babile pong yek taku pola. Di pong twatla yin hleko, di pong twatla yin yatako, di pong twatla yin motokako, dikero bari asu pong le, dengara asu pong. Lule di adame mola. No, di bongsan yone na bongdara, bongsan li di piong piong doro, lu ko na ko bi ma ko di lu be ko ya. Hola. Eda yang, dengkara di yare ye, asu bongde ma, pogu tadawa barele, mashibu. Pogu tadawa mashibu ye, panzen se ya le, malobu, panzen se le, mashibu. Kabe ye li zakai piong ni de piong chai da, ko lo shen doi. Irama wazira diri ga nigong chodo bane chodale. Dokha mi wai thambo di dokha di dadi wedisa. Ninyan dara dokha thambo di ninyan dokha nirozadi. Babi ma yoma zwada mara he ma yo. Dokha mi wai thambo di pishu yin dokha rwejibe pshade. Pisoye bari pile, lure pide nadi pide lo, mabiyobene babiyo amale, doka deyare pienira, pisura doka. Doka deyta di, ti di si nire soye le bari di si nira le, doka rebe di si nira. Lone bido kusene, Dhoni dhunga, no? Bela baya le madhiru, no? Shroji, mupala. Pshilare bo. Bhapshilare. Shroji pshilare mahovu, bhapshilare. Brahma sakalune bhyoye, dhengha radiyari, pshilare. Nao sakalune bhyong lai do, semhi lai do, bhapshilare. Dokkari, pshilare. Kose dhoni re kala palo dhisi nira ha, bha dhisi nira. Dokkha su bhoji dhisi nira. Kosa dhone bhi le guru bhyo bhyo dhwabhi, bha bhyo dhwara. Dhokha dhyari bhyo si dhwara. Era bhyo ti bhyo dhong lo. Yodhan bhala? Bhyo dha ye, ti dha ye, bhyo dha ye. Dhong lo go pang takhuwe ya. So saka nekhuwe pang bhyo dhe, kut dhong go pang. Bhyo dhokha. Ti, ti ne ne bhara le dhokha. Bhyo badu le dhokha. Eri dukha to yao yin.
Dokha desa go mienye wibadana longa nga era sonda lu ya. Eri mesai dide miya wibadana longa sonda lu miya wu. Hola. Dokha miwa ita bodi dokha dide di wedisa. Dokha miwa dokha di dale tam bodi pide. Dokha dide di dokha di dale di shire. Dokha miwa wedi dokha be bienira. Ninya dara dukkha sambodhi dukkha marava dacha apchidya mashibu Ninya dukkha nirozadi dukkha marava bhyazira dacha mashibu yalo Vazira deri bhikkhuni vazira deri bhikkhuni ka marada mamiya binyame gongo Vyagara di sausai mashi odemazwa phyacharo mulai bhavedadi ဘိရဗရိဒာကြီးဥပဒနာရှုကြတဲ့အခါမှာရှေးဥစွာသင်္ခါရအစုပုံကိုတွေ့အောင်ရှာဘာလို့လဲသင်္ခါရအစုပုံကြီးတဲ့ကိုစိုက်ကြည့်လိုက်လို့ရှိရင်ဖြစ်ခြင်းနဲ့တည်ခြင်းနဲ့ပြည့်ခြင်းသုံးခုတွေ့မယ်ဘာနဲ့ပါလဲဖြင့်တည်ပြည့်ဖြင့်နေတာဒုက္ခဖြစ်တယ်လို့မြင်လိုက်ရင်တည်တာလည်းပဲဒုက္ခပဲတည်ခြင်းနေတယ်ပျက်စီးသွားတာလည်း နောက်ဆုံးပေါင်းတဲ့ဒုက္ခတွေလုံးနဲ့အကုန်ပေါင်းသွားတယ်မို့လားအဲ့ဒီဒုက္ခသစ္စာတွေကိုညံရောက်ရင်နော်ဘဝဏီကုံချုံနိုင်ပါတယ်လို့အားလုံးကိုပြောကြပြီးတော့စတော်ကြီးရဲ့တဘဝဇတ်သိမ့်တဲ့အခါနာလာကြတဲ့ပရိသတ်များကန္တာညံဆိုင်ပြီးတော့သင်္ခါရအစုပုံကိုမြင်အောင်ကြည့်သင်္ခါရအစုပုံထဲမှာဖြစ်ခြင်းနဲ့ပြည့်ခြင်းကိုတွေ့အောင်ရှာဖြစ်တာနဲ့ပြည့်တာကိုနှစ်ခုပေါင်းပြီးတော့ဒုက္ခ
ဒီကြောင့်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 ဒီကြောင့
Bari Nyanada Bishaya Hadu Shambhya Yarvi Rado E Damadana Damabuza Damadavana Damadedana Ikamudi Bari Nyan E Atau Aban Pshepasidari Ikamu Kudha Pogo Bhava Miyazwa Tandarama Yane Chiaam Swimyo Miva Dasa Chiaadha Swiham Yoha Miham Paha Boham Vaha Siyadama Bhandoa Chiaadhi Vaze Amyawe Tuhabhi Bhavad Najyam Yanda Mudvada Mahavidhudayama Ashedai Mahanayaka Shwejenikaya I Mahanayaka Mughaunyam Sarabhyaji A Chadi Vaze Amyawe I Mughaunyam Da I Adwin Abhyena Nidhanya Gondha Mi'a Naya Mi'azwa Tadva Pondo A Chadi Vaze Abhyawe I Chia Chia Dabhya Kudho Vesu Aya Yuyue Amya Yuyue Vanda Jadi Chanda Jadi Pyabhazeda Kudha Amya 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 Yura Mujabha Gaulah